မင်္ဂလာပါရှင်။တိုင်းဆောင်လေးများဖက်ကြမယ် channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီကနေ့မှဆိုပရိသတ်ကြီးကစာရေးသူနန္ဒကျော်သူရေးသားထားတဲ့နှင်းထားပြည်တာဆိုတဲ့တိုင်းဝတ္ထုဇာတ်လမ်းလေးကမှအပိုင်း၅ရဲ့တင်ဆက်မှုကိုနားဆင်ရမှာပဲဖြစ်ပါရှင်။စိတ်ဝင်စားဖွယ်ရဇာတ်လမ်းလေးစီကိုအတူလိုက်ပါလို့နားဆင်ပေးပါအောင်နော်။နွေထွေးသောနေအောင်ကြာဆိုရင်ပတင်းပေါက်မှတစ်ဆင့်အခန်းထဲကိုဖျာကျနေတယ်။မနက်ခင်းရဲ့အေးစိမ့်နဲ့လီကပတင်းပေါက်မှခန်းစည်းစာတွေကိုတစ်ဖြက်ဖြက်မြည်စီပြီးအခန်းထဲကိုကျူးကျော်ဝင်ရောက်လာတယ်။လုံစိတ်အောင်ဆိုရင်ယနေ့မနက်မှစောစီစွာနှုတ်နေတယ်။သူအားဆိုရင်တမားတော်တောင်ကြားမှာ၃ရက်နဲ့၃ညတာမြောက်ကောင်းစွာအနားယူခဲ့ရတဲ့အတွက်လန်းဆန်းလို့နေတယ်။သမားတော်ကြီးစီချူကောင်းကဝေခုံးခုံးရဲ့တရားတွေကိုကုသပေး၍ဝေခုံးခုံးရဲ့အခြေအနေမှာလည်းတဏီတခြားတိုးတက်ကောင်းမွန်လာတယ်။မနက်ဖြန်ဆိုရင်တော့ဝေခုံးခုံးရဲ့တရားတွေမှာကောင်းစွာပြောက်ကင်းတော်မှာလည်းဖြစ်တယ်။လုံစင်အဲလိုတွေ့တော်ရင်သမားတော်ကြီးစီချူကောင်းရဲ့စေပညာအပေါ်မှာမချီကျူးပဲမနေနိုင်အောင်ဖြစ်ခဲ့ရတယ်။ဒါကြောင့်လည်းရမန်နေညာကညစာစားချိန်မှာသမားတော်ကြီးစီချူကောင်းရဲ့ပညာကောင်းဘုတ်တွေကိုထောက်ဖော်ချီကျူးခဲ့မိတယ်။လုံစင်ပြီးအိယာကနိုးနေပြီးလမ်းဆန်းသွားစီတယ်ပြီးလုံစင်ပြီးအခန်းထဲမှာထွက်လိုက်တယ်အခန်းထဲမှာထွက်လိုက်တဲ့နေ့မိမိထံကိုလျှောက်လာတဲ့ဆုမာရဲ့ကိုတွေ့လိုက်ရတယ်ဆုမာရဲ့ကလုံစင်ရဲ့အနီကိုရောက်တဲ့နေ့ငါတို့တောင်တောင်းတော့ဘယ်တော့လောက်သွားမလဲဝေခုံးရဲ့တန်ရဘယ်လိုနေသေးလဲပျောက်တလောက်တော့ရှိနေပါပြီပါလေမင်းကသူ့ကိုပါခေါ်သွားမလို့လားမဟုတ်ပါဘူးဒီတပွဲမှာသူ့ကိုဒီမှာပဲအနားယူဖို့ထားကန်ကောင်းမလားလို့စိတ်ကူးနေတာကောင်းပါတယ်သူ့ကိုဒီမှာပဲကောင်းကောင်းအနားယူခိုင်းလိုက်ပေါ့တို့ဒီနေ့ပဲခိထွက်ဖို့ပြင်ရအောင်။ကောင်းတာပဲ။ငါသမားတော်ကြီးစီချူကောင်ကိုတွားပြလိုက်မယ်။အဲ့ဒီနေ့မနက်စာစားတော့ပြီးချိန်မှာလုံစင်နဲ့စုမာရဲတို့ကသမားတော်တောင်ကြားမှာထွက်လာခဲ့လေရောတယ်။တိတ်ငဲ့မြို့တော်ပူပြင်း၆တွေ့တဲ့တဲကန်နာရအလဲမှာတည်ရှိနေတဲ့မြို့တော်ပင်ဖြစ်တယ်။အဲဒီတိုင်းငယ်မြို့တော်ကိုပြည်မာကြီးမှဟန်လူမျိုးတယောက်လူမျိုးဝမ်ဟောင်အိန်ကစတင်တည်ထောင်ခဲ့တယ်။အဲဒီချိန်ကဝမ်ဟောင်အိန်နဲ့အပေါင်းပါတစုတဲကန်နာရအလဲကိုထွက်ပြေးလာခဲ့ခြင်းဖြစ်တယ်။အကြောင်းမှာဝမ်ဟောင်အိန်ရဲ့ဖခင်တီဟာမျိုးစားကြီးကွဲလွန်ပြီးရနောက်ဝမ်ဟောင်အိန်ကဖခင်တီဟာမျိုးစားကြီးရဲ့အယိုက်ရာကိုဆက်ခံခဲ့တော်လဲ။သုံးနာအကြာမှာတော့ဝမ်ဟောင်အိန်ရဲ့ညီငယ်ဖြစ်သူကဝမ်ဟောင်အိန်ကိုမျိုးစားရာထူးမှဖျောက်ချပြီးတီဟာမျိုးစားဖြစ်မျိုးစားအယားကိုလူယူလိုက်တဲ့အတွက်ကြောင့်ဝမ်ဟောင်အိန်နဲ့၎င်းကိုသစ္စာဆောင်တဲ့လူယုံအချုပ်အားဆိုရင်တဲကန်နာရတဲ့ကိုထွက်ပြေးလာခဲ့ရခြင်းဖြစ်တယ်။ဝမ်ဟောင်အိန်နဲ့အပေါင်းပါတစုအားဆိုရင်ရှီလျားတဲ့တဲကန်နာရကိုဖျက်တမ်းကျော်လွှမ်းရင်ဤနေရာမှာတိမ်ငတ်မြစ်ကိုတည်ထောင်ခဲ့ခြင်းပင်ဖြစ်တယ်။မူလအစီအစဉ်ကဝမ်ဟောင်အိန်းတို့ဟာဤနေရာမှနေပြီးတိဟမြစ်ကိုပြန်လည်သိမ်းပိုက်ဖို့လူသူလက်နက်အင်အားစုစည်းဖို့ရည်ရွယ်ခဲ့တယ်။သို့တော်လည်းစိတ်နှလုံးကောင်းမွန်တဲ့ဝမ်ဟောင်အိန်းကပြီးတာပြီးပါစေတော့ဟုသဘောပိုက်ကတိမ်ငတ်မြစ်ကိုစီပင်အောင်ကြိုးစားဆောင်ရွက်ခဲ့တယ်။ဤသို့ဖြင့်တိမ်ငတ်မြစ်ဟာဆိုရင်နှစ်ပေါင်းများစွာကလေးကတိတ်ခဏရအလဲမှာပေါ်ပေါက်လာခဲ့တော့တယ်။ချူတာအိန်းလက်ထံမတိုင်းခင်တိဘက်လူမျိုးစုမှနောက်ဆုံးတိမ်ငတ်မျိုးစားကြီးအမည်မှာပန်ချက်ဖြစ်ပြီးချူတာအိမ်ရဲ့ရောက်ခမလေးဖြစ်တယ်။တိမ်ငတ်မျိုးစားကြီးပန်ချက်ကွယ်လွန်ပြီးတဲ့နောက်ချူတာအိမ်ကတိမ်ငတ်မျိုးစား၏အယိုက်အယားကိုဆက်ခံခဲ့တယ်။တိမ်ငတ်မျိုးတော်ကိုနှစ်ပေါင်းများစွာတိဘက်လူမျိုးစုတွေကအုပ်စိုးခဲ့ပြီးတဲ့နောက်ပထမဆုံးဟန်လူမျိုးတွေမှတိမ်ငတ်မျိုးစား၏အယိုက်အယားကိုဆက်ခံခဲ့ခြင်းဖြစ်တယ်။တိမ်ငဲ့မျိုးစားကြီးပန်ချက်ကမိမိရဲ့တမိုက်ကိုမျိုးစားအဖြစ်အယိုက်အယားလွှဲပြောင်းပေးမည်ဟုကြေညာတဲ့အခါမှာမျိုးတော်အုပ်ချုပ်ရေးအဖွဲ့ဝင်တွေအတွင်မှသဘောထားကွဲလွဲကြပြီးအကျိတ်နဲ့ဆွေးနွေးခြင်းညှင်းခေါင်ခဲ့ကြတယ်။နောက်ဆုံးတိမ်ငဲ့မျိုးစားကြီးပန်ချက်မကွယ်လွန်ပြီးနှစ်နှစ်ခန့်အလိုမှာမျိုးတော်အုပ်ချုပ်ရေးအဖွဲ့ဝင်တွေကချူတာအိမ်ကိုတိမ်ငဲ့မျိုးတော်အား6လတာမြောက်အစံအုပ်ချုပ်ခွင့်ပြုခဲ့တယ်။ချူတာအိမ်ကတိုင်းပညာနိုင်တာမကအုပ်ချုပ်ရေးပညာရမှာလေနှံ့ဆက်ကျွမ်းကျင်သူဖြစ်သည့်အလျောက်နောက်ဆုံးမှာမျိုးတော်အုပ်ချုပ်ရေးအဖွဲ့ဝင်တိုင်းကချူတာအိမ်ဟာတိမ်ငတ်မျိုးစားအယိုက်အယားကိုခံယူထိုက်သည်ဟုတညီတညွတ်ထဲဆုံးဖြတ်ခဲ့ပြီးတိမ်ငတ်မျိုးစားကြီးပန်ချက်ကွယ်လွန်သည်နှင့်ချူတာအိမ်ကိုတိမ်ငတ်မျိုးစားအဖြစ်တင်မြှောက်ခဲ့ကြလျော်တယ်အခုတိမ်ငတ်မျိုးတော်ကိုအုပ်ချုပ်နေသူမှာချူတာအိမ်အီတာရှောင်းအိမ်ပင်ဖြစ်တယ်။လွန်ခဲ့သောနှစ်နှစ်ခန့်ကချူတာအိမ်ဟာဒေကန်နာရအလဲမှာတည်ရှိတဲ့တိမ်ငတ်မျိုးတော်မှနေပြည်တော်ကိုခရီးထွက်ခဲ့တယ်။ထိုချိန်မှစပြီးချူတာအိမ်ရဲ့တည်င်းကိုမကြားရတော့ချိန်။ရှောင်းအိမ်ဟာဖခင်ဖြစ်သူချူတာအိမ်နေပြည်တော်ကိုထွက်ခွာသွားပြီးတစ်နှစ်ခန့်အကြာမှာ
ရှောင်းအိမ်မိမိရဲ့လူယုံတွေကိုဆေးလွှတ်ရဖခင်ရဲ့အကြောင်းကိုစုံစမ်းစေခဲ့တယ်။သို့တော်လည်းလူယုံတွေကချူတာအိမ်ရဲ့တည်ငြိမ်ကိုမြည်တို့မြစုံစမ်း၍မရဘဲနောက်ဆုံးလက်လျှော့ပြန်လာကြတယ်။လွန်ခဲ့သော3လကျော်ကျော်ခန့်ကရှောင်းအိမ်ထိုင်ကိုတည်ငြိမ်တစ်ခုရောက်ရှိလာတယ်။အဲဒီတည်ငြိမ်မှာဖခင်ဖြစ်သူထာမဖြစ်ပြီးမိမိဟာနေပြည်တော်မှာဆွေမျိုးတွေရဲ့ပန်ကြားခြင်းအရာအချိန်ကြာခဲ့ရကြောင်းမကြမီပြန်လာမည်ဖြစ်ကြောင်းမိမိရဲ့ပစ္စည်းတွေကိုအာမခံဌာနခုနှစ်ခုဖြင့်ပေးပို့လိုက်ကြောင်းစသည်ဖြင့်ပါရှိခဲ့တယ်။အဲဒီတည်ငြိမ်တွေရောက်ရှိလာခြင်းကပင်ရှောင်းအိမ်ရဲ့စိတ်ထဲမှာတန်တရာဖြစ်စေလာခဲ့တယ်။အကြောင်းမှာချူတာအိမ်ဟာဆိုရင်မိသည့်အခါကမြထို့သူအကြောင်းကြားလေးမရှိသောကြောင့်ပင်ဖြစ်တယ်။ချူတာအိမ်ကမိသည့်နေရာကိုခေထွက်သည်ဖြစ်စေမိမိပြန်လာမိအကြောင်းကြိုတင်၍အကြောင်းမကြားတတ်ပါထိုချိန်မှစပြီးရှောင်းအိမ်တစုံတစ်ခုမှားရင်းနေပြီဖြစ်ကြောင်းစိတ်ထဲမှာတန်တရာဖြစ်ခဲ့တယ်။နောက်ထပ်ကြားသိရတဲ့တင်းကတော့ချူတာအိမ်ရဲ့ပစ္စည်းတွေကိုလုံစင်ကဓမြတိုက်လိုက်သည့်တင်းကိုကြားရပြန်တယ်။ဒါကြောင့်ရှောင်းအိမ်ဟာဆိုရင်တဲခန္ဓာရအလဲကိုထွက်လာခဲ့တယ်။ဤတွင်ဒါသမဆန်ကွမ်းကိုတွေ့ရှိရ၍ကဲတင်ခဲ့ခြင်းဖြစ်တယ်။ဒါသမဆန်ကွမ်းတင်းငယ်မျိုးတော်မှအနားယူပြီးတဲ့နောက်နေပြည်တော်ကိုပြန်သွားတယ်။ဒါသမဆန်ကွမ်းပြန်သွားပြီးတဲ့နောက်၃ရက်အကြာမှရှောင်းအိမ်ကတင်းငယ်မျိုးတော်မှတိတ်တဆိတ်ထွက်လာခဲ့လျော်တယ်ပလဲခုနှစ်လုံးစားတော်စံကွမ်လုံလမ်းမကြီးရဲ့နှပေးမှာတည်ရှိတဲ့မျိုးတိမ်မျိုးငယ်လေးတစ်ခုမှရှိတဲ့အဲ့ဒီပလဲခုနှစ်လုံးအမည်ရှိစားတော်စံဟာဆိုရင်ပြိုင်ဖက်ခင်းတဲ့စားတော်စံတစ်ခုဖြစ်တယ်အဲ့ဒီစားတော်စံမှာဆိုအိတ်ခမ်းအတွင်းမှာလူငယ်တယောက်ကွပြစ်တသားရှိတဲ့ကတင်ပေါ်မှာလဲလျောင်းနေတယ်ထိုလူငယ်ဟာဆိုရင်တိမ်ငတ်မျိုးစားချူတာအိမ်ဤသားရှောင်းအိမ်ပင်ဖြစ်ပါတော့တယ်ရှောင်းအိမ်ဟာဆိုရင်ကတင်ပေါ်မှာတက်တောင်တက်တာလဲလျောင်းနေတယ်။သူဟာဆိုရင်ကိုခန္ဓာတစ်ခုလုံးကိုတက်တောင်တက်တာစွာအနားပေးထားတော့လေသူ့ရဲ့အုံနောက်တွေကအလုံးလုံးလေးရှည်နေတယ်။ရှောင်းအိမ်ပြည့်လို့ရမိအလုံးမှာတစ်ခုတည်းသာရှိတယ်။အဲ့ဒီအလုံးကတော့လူတစ်ယောက်ကိုစောင့်ဆိုင်နေခြင်းသာဖြစ်တယ်။ထိုလူမှာဓာသမဆန်ကွမ်းပင်ဖြစ်ပါတော့တယ်။ဓာသမဆန်ကွမ်းကရှောင်းအိမ်ကိုဤပလဲခုနှစ်လုံးစားတော်ဆံမှာတွေ့ဆုံဖို့ချိန်ဆခဲ့တယ်။သို့တော်လည်းဓာသမဆန်ကွမ်းအခုချိန်ထိရောက်ရှိလာခြင်းမရှိသေးပါ။ချိန်ဆထားသည့်အချိန်ထက်နာရီဝက်ကျော်ကျော်နောက်ကျနေပြီဖြစ်တဲ့အချိန်ဓာသမဆန်ကွမ်းရဲ့အရေးအယံကိုရှောင်းအိမ်မတွေ့ရသေးပါ။ဒါကြောင့်ရှောင်းအိမ်ဟာကနာမငိန်ဖြစ်ကပတင်းပေါက်မှာအဝေးကိုလှမ်းမြောင်ကြည့်နေခြင်းပင်ဖြစ်ပါသည်မဟုတ်ပါလား။နောက်ဆုံးရှောင်းအိမ်ဟာဆိုရင်တပင်းတစ်ချက်ကိုချကပတင်းပေါက်မှာခွာ၍အခန်းလေကိုပြန်လျှောက်လာတယ်။အဲ့ဒီနောက်သူဆုံးဖြတ်ချက်တစ်ခုကိုချလိုက်ပြီးထိုနေရာမှထွက်ခွာဖို့ဟန်ပြန်လိုက်တယ်။ထိုစဉ်ရုတ်တရက်ဟုံးဆိုသောအတန်နဲ့တူအခန်းတကားကျိုးပဲ့လွင့်စင်သွားလျော်တယ်။ကျိုးပဲ့သွားတဲ့တကားပေါက်မှာလူထွားကြီးတယောက်ဝင်ရောက်လာတယ်။လူထွားကြီးရဲ့ခန္ဓာကိုယ်အပေါ်ပိုင်းမှာဆိုရင်အဝတ်အစားတွေဝတ်ဆင်ထားခြင်းမရှိတဲ့အတွက်ကြောင့်ကြီးမားကျယ်ပြန့်တဲ့ရှင်အုပ်ပေါ်မှာရှင်ပန်းမွေးတွေကိုတွေ့မြင်နိုင်တယ်။လူထွားကြီးဟာဆိုရင်ခရဲရောင်ဘောင်းမီကြက်ကြက်ကိုဝတ်ဆင်ထားပြီးသူ့ရဲ့လက်ကောက်မှာလည်းတရေပြားလက်ပတ်ဝတ်ဆင်ထားတယ်။တရေပြားလက်ပတ်ပေါ်မှာကျယ်ပုံတံဆူးတွေရှိလိုနေတယ်။လူထွားကြီးကျိုးပဲ့နေတဲ့တကားပေါ်မှာခါထောက်ရေးရက်လိုက်ပြီးနေရဲတဲ့မျက်လုံးတစ်စောင်ဖြင့်ရှောင်းအိမ်ကိုဆူဆူဆိုက်ဆိုက်ကြည့်လိုက်တယ်။ရှောင်းအိမ်လူထွားကြီးကိုတစ်ချက်မျက်မှောင်ကြုတ်ကြည့်ရင်ခင်ဗျာဘာလုပ်တာလဲတကားခောက်တာအရှိန်လွန်သွားလို့ပါကိစ္စရှိလို့လားရှိတယ်ပြောပါမင်းကိုတတ်ဖို့ရှောင်းအိမ်ဘာမှပြန်မပြောဘဲလူထွားကြီးကိုတစ်ချက်မျှဆူဆိုက်ကြည့်လိုက်တယ်လူထွားကြီးအခန်းထဲကိုတလန်းချင်းလမ်းဝင်လာပြီးစပွဲကိုလက်သေးဖြင့်တစ်ချက်ထူလိုက်တယ်ဘောဦးဆိုတဲ့အတန်နဲ့တူစပွဲကျိုးပဲ့သွားတယ်လူထွားကြီးကလည်းပခေါင်းကိုတွန့်ကငါမင်းကိုတတ်ဖို့လာတာပဲကဲမင်းအစင်သိမ့်ပြင်ပြီးတော့ရှောင်းအိမ်လူထွားကြီးကိုမမိတ်မတောင်ကြည့်နေတယ်လူထွားကြီးရဲ့လှောက်ရှားမှုဟာဆိုရင်ခန္ဓာကိုယ်နဲ့မလိုက်ဖက်အောင်လှည့်မြန်လာတယ်။ရှောင်းအိမ်ကသာလူထွားကြီးရဲ့တိုက်ခိုက်မှုကိုလှည့်မြန်စွာမရှောင်တိန်နိုင်လေတော့လူထွားကြီးရဲ့လက်သေးတစ်ချက်နဲ့ပင်ရှောင်းအိမ်ဥကောင်ကြီးမှသွားနိုင်တယ်။ရှောင်းအိမ်လှည့်မြန်စွာရှောင်တိန်လိုက်တဲ့အတွက်လူထွားကြီးရဲ့လက်သေးကရှောင်းအိမ်ရဲ့နှရွက်အနီးမှာဟွီးခနဲ့မိအောင်ဖြတ်တန်းသွားတယ်။သူတို့ဟာဆိုရင်တိုင်ခွက်ဆဲခွက်များတိုက်ခိုက်ပြီးတဲ့အခါအခန်းတစ်ခုလုံးရားစရာမရှိအောင်ပင်ပစ္စည်းတွေကျိုးပဲ့ပျက်စီးကုန်တယ်။ထိုချိန်ရှောင်းအိမ်ရဲ့နဖူးပေါ်မှာလေချွေးတွေတီလာတယ်။လူထွားကြီးရဲ့မျက်လုံးတွေကလည်းပို၍နေလာပြီ။အဲ့ဒီချိန်မှာအခန်းထဲကိုလူတစ်ယောက်တချင်းတေးသွားတစ်ခုကိုညီရင်ဝင်ရောက်လာလျော်တယ်။အခန်းထဲကိုလူတစ်ယောက်ဝင်ရောက်လာတယ်။ထိုလူကလူထွားကြီးတော့မဟုတ်ပါ။ထိုလူဟာဆိုရင်လူဝါကြီးတယောက်သာဖြစ်ပါတော့တယ်။ဒါကြောင့်အခန်းထဲကိုထိုလူဝါကြီးလမ်းလျှောက်ပြီးဝင်ရောက်လာတဲ့နေမတူပဲတက်သားစီပိုင်းကြီးတစ်ခုတအိအိဖြင့်လှည့်ဝင်လာတဲ့နေတူလာပြီးတော့တယ်။ထိုလူဝါကြီးဟာဆိုရင်အခန်းထဲကိုတေးသွားကိုညီ၍အေးဆေးစွာဝင်ရောက်လာခဲ့တယ်။လူဝါကြီးရဲ့လက်တစ်ဖက်မှာဆိုရင်လည်းကြီးမားတဲ့အရအိုးတစ်လုံးကင်ဆောင်ထားတယ်။
都弘扬了这招，刘川企业面老女儿说：“不如你也来比，刘娃这个面貌就起来的。”嘿，没有巴拉老大嘞，也来到的，也到前奥特马到达过，也到达那边，奥特马到达阿波扎马被到达，这边太平宝马被到达，爬出马嘞，明天要出到吧？三星阿表嘞，被你阿被到达下马嘞嘞，这边没，明天你阿马也到路米阿不？好了，把皮留那边。今年嘛，一些到，那别老嘛，一些到路也蛮好找不？好了，把皮留嘞。第二路个一些到难免追不留啦，不都第二路嘞？没，刘川子、刘娃子有人要抽烟。刘娃子阿嘞，咪咪哥哥、咪咪人要出来呗。就好了，好的，就嘛么对对呗。到咱们第二嘛呗，把皮留就话第二嘛嘞，阿得路，这个肯定得没好了。哎，好的，没一口第二串么断，没有就第二里面。干嘛嘞？打算走多少米？哎，老表弟，我看也真别毛个，太差来点。刘阿姐表母家，刘川子没老表大伯。嘿，刘，看你爬到这来，走对门那边，来上路没人了不？干咪？打算没有不填报干的，阿哥别差别没？干那位，阿太我明天要打报表。刘阿姐这个兄弟呢，刘川子个小弟，刘阿姐有干过，来抄阿张片，也差来点了嘞。一旦那度刘娃子也来听嘛，一些话说，一些些妈妈归大伯，屋里嘛一些对配线变在大里了嘞。刘川子讲，你一片刘娃子也有讲过，来抄我张片来查来的呢。这前呢，刘娃子讲，一些物品是因为看别来钱撇的。刘川子也留下木话说，面生哪里？刘娃子讲，刘川子这不愿面呢。刘娃子讲，刘川子个毛子那边两边讲，嘿，今天早一夜我把路开撇着嘞。刘川子，你是咩人？别大病，刘娃子哥杀的，带开了刘嘞。刘川子也露下木啊说，两年嘞，阿妈爸嘞，都多嘞，单管东管面带开别的呢。刘川子，手下拿剑耍，这前面奥黑来比，真皮毛哥崩裂的来砸断刘嘞。刘娃子啊说，一看那个温拉现代，跌得青的毛哥泥脸，一看的嘛，变来出垮断刘嘞。像哎呀说，你呀嘛没那么设备，也真的没嘞。一撇撇嘴啊说，老说面上老难转，没用进来昂边撇个，你爱你没准撇的。一旦咱们像哎，你爱你呀嘛，自己变来温柔那边，刘娃子也那个皮来断刘嘞。老王啊说，刚给宝妈，米宝硬着喽，才说他的爸妈，突然到把你嘞。拉皮布东爷爷露地倒嘞，刚给妈妈老王家歪歪斜斜骗你的户天没压嘞。拉阳阿妈说：“没来马子，谁拿票单耍西路你嘞？”托来马子婆刘娃子家，跌得千古孽缘，起来慢慢撇笑多嘞。小恩阿嘞，本来困难了，啥乱啥嘛，别出来比刘娃子也那股比来压嘞。爹妈，爹妈。刘娃子讲，小恩也当过，没咋的给多，两小面小你嘞，对得起你面你你嘞。小恩，刘娃子也学过做这边，刘娃子也学嘛，两个背下来的。小恩啊，咱那拍过手个，不牛也有得皮个。今朝我苦了开开的做，结束这嘛嘞。我也有乖多了，我那苗来瓜。今天来看没水，今朝的卡看嘛没，刚打呗。照片多呀，一些刚刚压的你啊，没得了啦。今天谁也到吧？高美，俺老家你来去。哎，刘表哥、刘娃子哥，谁嘛有上月到里了嘞？小恩，刘娃子爷那边嘛来巴拉嘞。小恩哥，刘娃子爷来小恩，咪咪哥哥、咪咪没事别来的。这哪能没小恩嘛？明啊，出差也打扮俺弟给玩嘞。刘娃子爷是家长，小恩啊说，你老弟表大哥，两年也去两这边，一旦到么在撇到嘞。刘娃子，小恩哥来月表家来呗。就一看那个文来了，明啊，咱们你俩的初见铺也带过个，等俺两位带过来，上台那个的呀，明啊，就这俺也打算了，就刚刚提来这呗。看你还不多嘞，就那没个，俺刚说我要生，俺也就生了的，谁问啥不么搞嘛不呀？就那呢，俺也就读当面留言，那没个的，就那么提来不来呀？提来嘛嘞？哎，这个所以，刘娃子个表来这是干好吧？除这个所以，都那样也，我也把忙住转嘛，吃饱了嘞，这个便吃饱了嘞。哎，这个等着，刘娃子哦，想哎嘛，一旦把出来也是个，来自来米里了嘞。俺忙住转嘛，所以，楼下木里把出来比，俺那样卫生，他都都要吃饱了嘞。
ထိုသုံးရွာဆိုရင်လူဝချင်းနဲ့ရှောင်းအင်းတို့ကိုဝိုင်းရံလိုက်တဲ့ထိုအချိန်မှာအမောင်သူတဲမအတန်းကထွက်ပေါ်လာတယ်။သူ့နာမည်ကထန်ချိုချွမ်းလို့ခေါ်တယ်။အရက်ကျိုးတယောက်ပဲ။မင်းကသူ့ကိုအရက်တိုက်မယ်ဆိုရင်ကြွက်တွင်းနဲ့လောင်းချတာနဲ့အတူတူပဲ။အမောင်သူတဲမစကားတန်ကြောင့်ရှောင်းအင်းကလူဝကြီးကိုတအံ့တော့ဖြေစီလိုက်ပြီ။ဟုတ်လားခင်ဗျားထန်ချိုချွမ်းလား။ထန်ချိုချွမ်းစကားတန်ပေါ်ထွက်လာတဲ့အမောင်သူအတွင်ကိုတစ်ချက်မျှစူးစိုက်ကြည့်ပြီးပြုတ်တစိမ့်မြကန်းဘာဖြစ်လို့ခမည်းကိုယ်တိုင်ထွက်မလာရတာလဲထန်ချိုချွမ်းရဲ့စကားအဆုံးမှာအမောင်သူထဲမှာအရိတ်တရိတ်ကလေထဲမှာလွင်မြော်၍ထန်ချိုချွမ်းရဲ့ရှေ့ဝါတရိုက်ခန့်အကွာကိုရောက်ရှိလာတယ်ထိုလူရိတ်ဟာဆိုရင်အလွန်ပိန်လီတဲ့လူတယောက်ပင်ဖြစ်တယ်ရှေ့လျားတဲ့စပင်တွေကိုဖားလျားချထားတယ်အဲ့ဒီစပင်တွေဟာဆိုရင်လေထဲမှာလူလုံလှုပ်ရှားနေတယ်။ထိုလူရဲ့ဥကောင်မှာအဖြူရောင်ခေါင်းစည်တစ်ခုကိုလည်းစေးနောင်ထားတယ်။ခေါင်းစည်ရဲ့ထိတ်နှဖူးနေရာမှာဆိုရင်ရွှေဖြည့်ပြုတ်လောက်ထားတဲ့တိတ်ငက်ပုံတစ်စိတ်ရှိလိုနေတယ်။ထန်ချူချွန်းကထိုလူကိုပြုံးပြလိုက်ပြီးအမှန်မှာတော့ဟိုးလွန်ခဲ့တဲ့ငါးနှစ်ကနှဖူးတောင်ချီကဝါတော့ဝမင်းတတိယဖို့ကောင်းတယ်။အဲ့ဒါကိုငါထံမင်းကပို့ပြီးတတိယဖို့ကောင်းတယ်။ဟုတ်လား။ဟုတ်တယ်။ဒီကောင်ကိုမတက်မိတာမှားလေချင်းဆိုပြီးတော့ပေါ့လေ။ကျောက်ကအရင်မတော့မိလေချင်းလို့ပဲနောင်တရလေးရှိတယ်။မင်းကိုမတက်လိုက်ရလေချင်းလို့တော့နောင်တရလိုက်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့မင်းကြောင့်ကျောက်အခုရက်တော့ဖို့အချိန်ဖြစ်သွားပြီ။ထန်ချိုချွန်းအဲ့လိုပြောလိုက်တော့တဆင်မြက်ကန်းကရှီမောလိုက်ပြီ။ဒါဆိုလေခင်ဗျသွားပေါ့။အခုလိုကျောက်ပေါ်စေတနာထားတာကျေးဇူးတင်ပါတယ်ဗျာ။ကဲကဲကျောက်တို့သွားရအောင်။ထိုစဉ်တဆင်မြက်ကန်းကနေပါအောင်ဗျာ။ဘာဖြစ်လို့လဲ။မင်းသွားလို့ရတယ်။ရှောင်းအင်းကိုတော့ထားခဲ့။မဖြစ်ဘူးထင်နေ။ဘာဖြစ်လို့လဲ။ကြောက်မှာပတ်စံမရှိဘူး။တဆေမြက်ကန်းကစိတ်မရှိတဲ့လေးတန်ဖြစ်။ရော့ဒါဆိုခင်ဗျအရက်ဖို့ရပြီမဟုတ်လား။ကြောက်ဘလောက်အရက်တောက်တယ်ဆိုတာခင်ဗျသိတာပဲ။ဒီပတ်စံနဲ့ဘယ်လောက်ပါမလဲ။ဘာကမလောက်ဘူးဟုတ်လား။ဟုတ်တယ်။မင်းကဘလောက်လိုချင်လို့လဲ။ကြောက်ကအတိတ်မှာများလိုချင်တာ။လောဘတိတ်ကြီးမင်းဒုက္ခတွေ့နိုင်နေ။ကြောက်တောင်းတဲ့ငွေကရှောင်းအင်းကိုထောက်ဝံ့စေနေရောင်းတဲ့လောက်ပဲရှိမှာပါ။ထန်ချိုချွမ်းရဲ့စကားကြောင့်ရှောင်းအင်းထန်ချိုချွမ်းကိုမျက်လုံးပြူ၍ကြည့်လိုက်တယ်။တဆက်ထဲမှာပင်ရှောင်းအင်းကထန်ချိုချွမ်းကမိမိကိုရောင်းစားဖို့အကြံဖြင့်ခေါ်ဆောင်လာခြင်းဖြစ်ကြောင်းသဘောပေါက်ကထန်ချိုချွမ်းကိုလက်ညှိုးထိုး၍ပြစ်ပြစ်တောက်တောက်ဆဲရီတိုင်းထွာလိုက်တယ်။ဘလို့လဲ၊ကျုပ်ပြောတာခင်ဗျသဘောပေါက်ပါရဲ့နော်။ကောင်းပြီ၊မင်းကဘလောက်လိုချင်လို့လဲ။ခင်ဗျခေါင်းကဘလောက်တန်တယ်လဲ။ဘာ၊ဘာ၊မင်းဘာပြောနေ။ခင်ဗျဦးခေါင်းကဘလောက်တန်တယ်လဲလို့မေးတာပါ။ထန်ချိုချွမ်းရဲ့စကားအစောမှာတဆေမြက်ကန်းပစက်ပိတ်သွားတယ်။အတန်ကြာမှတဆေမြက်ကန်းကမိမိရဲ့လူတွေကိုလက်ဝေရှမ်းပြကတက်အဲ့လိုအော်ဟစ်လိုက်လျော်တယ်။တဆေမြက်ကန်းရဲ့စကားအစောမှာအမောင်သူထဲမှာအနဲ့ရောင်လူခုနှစ်ယောက်ထပ်မံပေါ်ထွက်လာပြီးထန်ချိုချွမ်းထံကိုဝိုင်းရံလိုက်လျော်တယ်။တဆေမြက်ကန်းရဲ့စကားအစောတွင်ထန်ချိုချွမ်းကလက်တစ်ချက်ဝေရမ်းလိုက်ရာအဖြူရောင်အလင်းတန်းတွေကထန်ချိုချွမ်းရဲ့အင်ချီလက်ကြားမှာအနဲ့ရောင်လူစုထံကိုပြစ်လွတ်သွားလျော်တယ်။ရှောင်းအင်းအခြေအနေနဲ့အချိန်ကာလကိုအခုမှကောင်းစွာရိတ်စားမိရန်ဖြင့်တုံဆိုင်မနေပဲထန်ချိုချွမ်းရဲ့လှုပ်ရှားမှုကြောင့်ကြောက်အံ့အံ့ဖြစ်နေသောအနဲ့ရောင်လူစုကိုဝင်ရောက်တိုက်ခိုက်လိုက်လျော်တယ်။အဖြစ်ဖြစ်အောင်ဆိုရင်လွန်စွာမှလှည့်မြန်လာတယ်။တဆိတ်မြက်ကန်းကလည်းမိမိတို့ရဲ့အချိန်နေမဟန်ကြောင်းသဘောပေါက်သွားလျော်တယ်။အဲ့ဒီတည်င်းကအချိန်ကလေးအတွင်းမှာပင်အနဲ့ရောင်ဝစ်ဆောင်တဲ့လူ၅ယောက်မြေပေါ်ကိုလဲကျသွားလျော်တယ်။နောက်ထပ်စက္ကန့်များအကြာတဆိတ်မြက်ကန်းမိမိရဲ့လူတွေကိုပင်မဆောင်ဘဲအမောင်သူတွေကိုဝင်ရောက်ပျောက်ကွယ်သွားလျော်တယ်။ထို့အချိန်မှာကြံနေတဲ့အနဲ့ရောင်ဝစ်ဆောင်တဲ့လူ၅ယောက်ကလည်းအမောင်သူအတွင်ကိုဝင်ရောက်ပျောက်ကွယ်သွားလျော်တယ်။ရှောင်းအင်းအဲ့ဒီလူစုရဲ့နောက်ကိုလိုက်ဖို့ဟန်ပြင်လိုက်ရာထန်ချိုချွမ်းကရှောင်းအင်းကိုဆွဲထားလိုက်ပြီးဦးကောင်းကိုခါရမ်းပြလိုက်လေတော့တယ်။ဤအရက်ဆိုင်ဟာဆိုရင်ကြောင်ကြတော့လေအကောင်စားအရက်တွေရတယ်။ထိုဆိုင်ရဲ့တောင်းတနေရာမှာထန်ချိုချွမ်းနဲ့ရှောင်းအင်းတို့အရက်ကိုအပါရိယတောက်နေကြတယ်။ထန်ချိုချွမ်းကပါးစပ်မှာစီးကြလာတဲ့အရက်တွေကိုလက်ဖြင့်တောက်ရင်းမင်းဖေချူတိုင်တော်တော်ပြင်းထန်တဲ့အစိတ်မိထားတယ်ကွာ။သူအသက်ရှင်နေသေးတယ်ဆိုရင်ပဲတော်လာပါပြီဗျာ။သမားတော်ကြီးစီးချူကောင်ဟာလွယ်လွယ်နဲ့လက်လျှော့တဲ့လူစားမဟုတ်ဘူးအခုလဲလုံစင့်ကိုတောင်သုံးလုံးကရွှေပန်းသေးကိုတွားယူခိုင်းနေရွှေပန်းသေးရရင်ဖဖေးရဲ့အခြေအနေကောင်းလာမှာပေါ့ဟုတ်လားဟုတ်တယ်ခင်ဗျားနဲ့တွေ့တာကျွန်တော်အတွက်တိတ်ကံကောင်းတယ်ဟုတ်လားဟုတ်တယ်ကျွန်တော်အခုတော်တော်လေးဆက်ဆက်တွေးတော်မိနေပြီသူတို့အဓိကလိုချင်တာကျွန်တော်ဖဖေးရဲ့ယတနာတိုက်ကိုပဲဖြစ်ရမယ်ဖြစ်နိုင်ပါတယ်ကျင်းဝံချန်ကအညိုကြည့်ရဆိုပေမဲ့ဒီဇလန်းတစ်ခုလုံးစီမံနေတဲ့အုံနောက်ကြီးတဲ့လူတယောက်တော့နောက်ွယ်မှာရှိလိမ့်မယ်လို့ကြောက်ထင်တယ်။ဟုတ်တယ်။ဒါသမားဆန်ကွန်းကလည်းအဲ့လိုပဲပြောမှုတယ်။ရှောင်းအိန်အဲ့လိုပြောလိုက်ပြီးမှဒါသမားဆန်ကွန်းကိုတတိယသွားဟန်ဖြင့်ထန်ချိုချန်းကိုထိတ်လန့်တကြားတစ်ချက်လှမ်းကြည့်ပြီး။ဟာကျွန်တော်ဒါသမားဆန်ကွန်းနဲ့ချိန်ထားတယ်။ဘယ်မှာချိန်ထားတာလဲ။ရှောင်းအိန်ကဆိုရင်
มีมีเนี่ยดาตมาสังเกตด้วยส่งแก้ปมมาทราบีน้าซงเป็นเลขคนนั้นลงสารสัมมาเชิงสุดท้าบงอธิอธิเสนีบาเปรียบยาลายดีโรเลยท่านจูชวนเชียงเอี้ยสกาวริโกอาสามาอาซงได้ใจใส่สวนน้าชาวนี้เลย ชาวเอเยสการีอาศงตั้งหลายเดือนเข้ามาท่านจูชวนแต่เปลี่ยนจากเช่าไปจะคู่คู่หรอมาหนีไปเจ้าถูกดัตมาสังเกตุเปลี่ยนชายาเลยไหมดัตมาสังเกตุอาศัยมีงูเปลี่ยนหนึ่งอะไรตัวอาศัยชุดอะไรเนี่ยตาชาวเอเนี่ยเป็นเลขคนนั้นลงสารสัมมาเชิงสุดท้ายด้วยจ้าเชื่อมีอย่างพวกมีงูอัตโนเนเนเจมเพื่อใด ตัวส่วนมีที่ขามยาเชิงสุดท้ายที่เชิงแทนน่าจะไปยาวนานเลยไม่ใช่ป่ะอีเดียมาตัวใหญ่เจมเพื่อใดตัวส่วนแต่เงี้ยมีรอมาเปลี่ยนอะไรเปลี่ยนเอาพิซซี่เรื่อยๆตัวเลยลองเส้นกูแพ้ไม่ได้บัวแจ้ซึ่งมีเท่าแค่ไหนตัวต่อเลยทุกเกษตรกูสั่งเลสสงสัยยามาลองเส้นอาจารย์แม่พิซซี่เรื่อยกูแต่เงี้ยได้อยู่เจมเฮาจ้าตีเกียร์เลยจะเสร็จเทมาไปทุกพิซซี่เรื่อยส่วนแต่เงี้ยมีรอมาเส้นเจมแบบเอาสูกูเท่าเป็นยามเพื่อเจ้าตี
တိုင်းငံ့မြို့တော်မှာရှိနေတဲ့ခေါင်းဆောင်မှာခြံချမ်းပင်ဖြစ်ကြောင်းသိလာရတယ်။ဒါကြောင့်ဓာသမဆန်ကွန်းဟာဆိုရင်အဲ့ဒီတည်င်းတွေကိုရှောင်းအင်းကိုပြောပြဖို့ရှောင်းအင်းအားပလဲခုနှစ်လုံးစားတော်ဆံမှာချင်းစုလိုက်ခြင်းပင်ဖြစ်ပါတော့တယ်သူဟာဆိုရင်ခိုင်မာတဲ့အထောက်ထားစာရွက်စာတမ်းတွေကိုချိတ်ပိတ်ပြီးအင်းကျွေရင်ဘတ်ကြားထဲမှာထည့်လာပြီးရှောင်းအင်းကိုလွှဲပြောင်းပေးရန်ဖြစ်တယ်။ဒါသမဆန်ကွန်းရဲ့မြင်းဟာဆိုရင်မွန်ဂိုမြင်းကောင်းမြင်းတန်ဖြစ်၍တခင့်ရဲ့အလိုကြောင့်ပြေးလွှားနေတယ်။မကြာမီဒါသမဆန်ကွန်းချောင်းကူတတာတစ်ခုအနီးကိုရောက်ရှိလာတယ်။ထို့စဉ်ရုတ်တရက်ဒါသမဆန်ကွန်းလူတယောက်ရဲ့ငိုတန်ကိုကြားလိုက်ရလျော့တယ်။ခေါင်းတလားတစ်လုံးဟာဆိုရင်တတားရဲ့တစ်ဖက်မှာရှိလိုနေတယ်ကောင်းတလာရဲ့နှပီးမှာလူတယောက်ခေါင်းမိပြီးငိုကြွေးနေတယ်။ဓာသမဆန်ကွန်းမြင်းကိုရုတ်တရက်ဆက်ကျိုးဆွဲကရတန်းလိုက်တယ်။အဲဒီနောက်သူဟာခေါင်းတလာနဲ့ငိုကြွေးနေသူတွေကိုတစ်ချက်မျှငယ်ဆောင်ကြည့်လိုက်တယ်။ပြီးမှဓာသမဆန်ကွန်းမြင်းကိုခြေလှမ်းမှန်မှန်ဖြင့်တံတားပေါ်မှဖြတ်တန်းသွားတယ်။သို့တော်လည်းဓာသမဆန်ကွန်းရဲ့စိတ်ထဲမှာထူးခြားတဲ့ခံစားမှုတစ်ခုဖြစ်ပေါ်လာတဲ့အတွက်ကြောင့်မြင်းကိုရတန်းလိုက်ပြီးမြင်းပေါ်မှဆင်းလိုက်တယ်။အဲဒီနောက်သူဟာဆိုရင်ငိုကြွေးနေသူကိုလှမ်း၍မင်းကလေးကြောက်ပါကူညီပေးရမလဲငိုကြွေးနေသူကခေါင်းတလားပေါ်မျက်နှာဝက်၍ငိုကြွေးနေခြင်းဖြစ်တဲ့အတွက်ကြောင့်ထိုလူရဲ့နတ်မောင်နဲ့စံကေတာဟာထိုလူရဲ့ခါလေထိဖုံးလွှမ်းနေတယ်အဖြူရောင်အင်းကြီးဝတ်စားတွေဝတ်ဆင်ထားပြီးအင်းကြီးဝတ်စားတွေကလည်းမင်းကလေးတွေဝတ်ဆင်ထားတဲ့အဝတ်စားများပင်ဖြစ်တယ်ဒါကြောင့်ဓာသမဆန်ကွန်းမင်းကလေးတယောက်နဲ့ခေါင်းတလားကိုမြင်တွေ့လိုက်ရတဲ့အတွက်အကူညီပေးရန်ပြောလိုက်ခြင်းပင်ဖြစ်တယ်ထိုလူထံမှာတိုးညင်းတဲ့စကားသံထွက်ပေါ်လာတယ်ဘာမင်းကလေးဟုတ်လားအဲ့ဒီစကားတန်ကြောင့်ဓာသမဆန်ကွန်းမျက်မှောင်ကျုပ်သွားတယ်ထိုလူရဲ့အတန်ဟာဆိုရင်မင်းကလေးတယောက်ရဲ့အတန်ပင်ဖြစ်တယ်သူမျက်မှောင်ကျုပ်ပြီးမင်းကလေးလို့ကျုပ်ကမခေါ်ရင်အဖွားကြီးလို့ခေါ်ရမှာလားမင်းကလေးအဝတ်စားဝတ်ထားတိုင်းမင်းကလေးဖြစ်ရောလားဒါတော့ကျုပ်မသိဘူးကျုပ်ကခမရငိုကြွေးနေတာရယ်ညဘက်လူပြက်တဲ့နေရာမှာဖြစ်နေတာရယ်ခေါင်းတစ်လုံးနဲ့ဖြစ်နေရတဲ့ကြောင့်မေးမိတာကျုပ်ငိုနေတယ်ဟုတ်လားဟုတ်တယ်ကျုပ်ရှိနေတာပါထိုလူရဲ့ရှီမွားတန်ဟာဆိုရင်ငိုကြွေးတန်နဲ့တတန်နဲ့ဖြစ်နေတယ်။ဒါကြောင့်ဓာသမဆန်ကွန်းတအန်တော်ဖြစ်ထိုလူကိုစူးစိုက်ကြည့်လိုက်ပြီးခမရဘသူလဲထိုလူငိုကြွေးတန်နဲ့အလွန်တူစွာရှီမွားလိုက်ပြီးခမရဓာသမဆန်ကွန်းမဟုတ်လားသူ့ရဲ့စကားကြောင့်ဓာသမဆန်ကွန်းမိတို့ပြောရမယ်မသိအောင်ပင်ဖြစ်သွားရလေတော့တယ်။အတန်ကြာမှခမရဘသူလဲကျုပ်ဘသူပဲဝါဆိုတာထက်ခမရဓာသမဆန်ကွန်းမဟုတ်လားကျုပ်ကဓာသမဆန်ကွန်းမဟုတ်ဘူးဆိုရင်ကောခင်ဗျားဝင်မခံပြီမဲ့ခင်ဗျားဓာသမဆန်ကွန်းဆိုတာကြောက်သိပါတယ်မင်းကမင်းရဲ့မျက်နှာတောင်လူကိုမပြဝင်ပဲလူတယောက်ရဲ့နာမည်ကိုမေးရသလားကြောက်မှာပြဆရာမျက်နှာမှာမရှိတာဘာမင်းမှာပြဆရာမျက်နှာမရှိဘူးဟုတ်လားဟုတ်တယ်အဲ့လိုပြောပြရင်တော့ထိုလူကဦးခန်းကိုတဖြည်းဖြည်းမော့ကဓာသမဆန်ကွန်းဘက်ကိုလှည့်လိုက်တယ်ဓာသမဆန်ကွန်းထိုလူရဲ့မျက်နှာကိုမြင်တွေ့လိုက်ရတဲ့အခါမှာအံ့ဩ၍ကြက်သေးသေးကငင်းငိုင်သွားတော့တယ်ထိုလူကဓာသမဆန်ကွန်းရဲ့အဖြစ်ကိုသဘောကျစွာရှင်းမရင်ကြောက်ပြောတာမဟုတ်ဘူးလားကြောက်မှမျက်နှာမရှိဘူးဆိုတာထိုလူရဲ့စကားမှန်မှန်ပါတိုးတော်လေထိုလူရဲ့စကားဟာဆိုရင်အမှန်ပင်ဖြစ်တယ်အကြောင်းမှာထိုလူမှာမျက်နှာရှိတယ်အဲ့ဒီမျက်နှာဟာဆိုရင်လူတယောက်ရဲ့မျက်နှာမဟုတ်ပါမျက်နှာဟာဆိုရင်ပကြီးရေးဆွဲထားတဲ့မျက်နှာတစ်ခုပင်ဖြစ်လို့နေတယ်မျက်နှာတစ်ခုလုံးပကြီးစရာတဦးကဆေးချဲထားသည့်လူမျက်နှာပုံမကြီးကားတစ်ချက်တစ်ပွဲဖြစ်လို့နေတယ်။ဒါကြောင့်ဓာသမဆန်ကွန်းမှင်တက်မိကကြောက်အံ့အံ့ဖြစ်သွားရခြင်းပင်ဖြစ်သည်မဟုတ်ပါလော။ကျုပ်ပြောသားပဲ။ကျုပ်မှပြဆရာမျက်နှာမရှိပါဘူးလို့
ချော်လူအားဆိုရင်အင်ဂျီရင်ဘတ်ကြားထဲမှာလက်ကင်ဘွားတစ်ထည့်ကိုထုတ်ယူလိုက်တယ်။အဲဒီနောက်လက်ကင်ဘွားကိုဖြန့်ချလိုက်ပြီးလက်ကင်ဘွားဆိုရင်အဖြူရောင်ဖြစ်တယ်။အလဲမှာရွှေချီဖြစ်အယုတ်ထိုးထားတယ်။ထိုးအယုတ်ဟာဆိုရင်တိမ်ငတ်တကောင်ရဲ့ပုံဖြစ်တယ်။ထူးခြားတယ်မှာထိုးတိမ်ငတ်ပုံကအတောင်နှစ်ဖက်ရှက်ပြီးတည်ဆုံးနေတဲ့တိမ်ငတ်တကောင်ရဲ့ပုံပင်ဖြစ်တယ်။ထိုးလူကလက်ကင်ဘွားကိုဓာတ်သမားဆန်ကွမ်းမြင်တာအောင်တမင်ပြပြီးကျောင်းမှာမျက်နှာမရှိလို့ပကြီးစရာတယောက်ကိုခေါ်ပြီးမျက်ခုံးတွေမျက်လုံးတွေဆွဲခိုင်းထားရတာ။ဒါသမဆန်ကွမ်းဘာမျက်မပြောဘဲထိုလူရဲ့မျက်နှာကိုစူးစိုက်ကြည့်နေတယ်။ဘာလဲခမရမယုံဘူးလား။မင်းမမျက်လုံးမရှိဘဲမဖြစ်နိုင်ဘူး။ဗစက်မရှိဘဲမပြောနိုင်ဘူး။ဟုတ်တယ်ဒါကြောင့်ပကြီးစရာကိုမျက်လုံးတွေဗစက်တွေရေးခိုင်းရတာပေါ့။ဒါခမရရဲ့မျက်နှာဖုံးပါ။ခမရမယုံကျောင်းမျက်နှာကိုဟောဒီလက်ကင်ပေါ်နဲ့လာဖြတ်ကြည့်လေ။အဲ့လိုပြောရင်လက်ကင်ဘွားကိုဓာတ်သမဆန်ကွမ်းထံကိုလှမ်းပေးလိုက်တယ်။ဓာတ်သမဆန်ကွမ်းလမ်းမယူပါ။ထိုလူကရီမောလိုက်ပြန်တယ်။ဓာတ်သမဆန်ကွမ်းထိုလူရဲ့မျက်နှာကိုစူးစိုက်ကြည့်နေပြီးထိုလူရဲ့မျက်ခေါင်းမူရာဆိုရင်ပကြီးဆွဲထားတဲ့ကဲ့သို့ရှိတယ်။မျက်လုံးတွေမှာလည်းပကြီးဆွဲထားသည့်အတိုင်းလှုပ်ရှားမှုမရှိ။ပါးစပ်ကလည်းထိုလူမိသည့်စကားကိုပြောပြောလှုပ်ရှားခြင်းအလင်းမရှိပါ။ဓာတ်သမဆန်ကွမ်းထိုလူရဲ့မျက်နှာကိုသေးချစွာစိုက်ကြည့်ပြီးထိုလူဟာဆိုရင်မျက်နှာဖုံးဆွထားခြင်းမဟုတ်ကြောင်းတတိပြုမိလိုက်တယ်။ထိုလူရွေးလျားခြင်းမရှိတဲ့ပကြီးရေးဆွဲထားတဲ့မျက်လုံးဖြင့်ဓာတ်သမဆန်ကွမ်းကိုကြည့်ရင်းဘာလဲခင်ဗျားကိုယ်တိုင်မဖြတ်ရဲဘူးလား။ကောင်းပြီလေကျုပ်မျက်နှာကိုကျုပ်ပဲဖြတ်ပြမယ်ကြည့်။အဲလိုပြောကလက်ကင်ဘွားဖြင့်မျက်နှာတစ်ခုလုံးကိုစတင်ဖြတ်လိုက်တယ်။ထိုလူရဲ့မျက်နှာပေါ်မှာဆိုရင်မျက်ခုံးမွေးတစ်ခုပျောက်သွားတယ်။ထိုလူကကြံနေရဲ့မျက်ခုံးမွေးကိုထပ်မံဖြစ်လိုက်တယ်။အခုထိုလူရဲ့မျက်နှာပေါ်မှာဆိုရင်မျက်ခုံးမွေးတွေမရှိတော့ပါ။ဟောဒီကျုပ်မျက်လုံးကိုဖြတ်လိုက်လို့မျက်လုံးမရှိပေမဲ့ကျုပ်ကခင်ဗျားကိုမြင်နိုင်သေးတယ်။ခင်ဗျားယုံမလားမသိဘူး။ကျုပ်မှာမျက်လုံးမရှိပေမဲ့ခင်ဗျားကိုမြင်နိုင်တယ်။နရွက်မရှိလဲခင်ဗျားပြောတာကိုကြားနိုင်တယ်။အဲလိုပြောရင်နရွက်တွေကိုဖြတ်ပြစ်လိုက်ပြန်တယ်။ဒါသမဆန်ခွန်ထိုလူရဲ့လှုပ်ရှားမှုတွေကိုအံအော်တကြီးဖြစ်ကြည့်နေမိတယ်။သူဟာဆိုရင်အံအော်လွန်၍ညီတိစကားကိုများမပြောနိုင်အောင်စွန့်အာနေမိတယ်။ကျောက်မှာနှာခေါင်းမရှိလဲအသက်ရှင်နေတယ်။ဗစက်မရှိလဲကျုပ်စကားပြောနိုင်တယ်။ထိုလူဟာဆိုရင်အဲ့လိုပြောကဗစက်နှာခေါင်းတွေကိုလက်ကင်ဘွားဖြစ်တုပ်၍ဖြတ်ချလိုက်တယ်။အခုဆိုရင်ထိုလူရဲ့မျက်နှာပေါ်မှာဘာမှမရှိတော့ပါ။ဒါသမဆန်ခွန်ထိုလူရဲ့မျက်လုံးမျက်ခုံးနှာခေါင်းနှရွက်ပါးစပ်မရှိတဲ့မျက်နှာကိုကြည့်ရင်ချွေးစည်းတွေပြန်ကထိတ်လန့်တကြားရွေရွလိုက်မိတော့တယ်။တရေမျိုးစားကြီးပရိသတ်များအခုနားဆင်ကြရတဲ့ဇာတ်လမ်းကတော့စာရေးသူနန္ဒကျော်သူရေးသားထားတဲ့နှင်းထားပေတာဆိုတဲ့တိုင်းဝတ္ထုဇာတ်လမ်းလေးကိုနားဆင်ကြရတာပဲဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့လည်းပရိသတ်ကြီးကိုစိတ်ဝင်စားဖွယ်ရာဇာတ်လမ်းလေးရဲ့အပိုင်း6ရဲ့တင်ဆက်မှုကိုလည်းနားဆင်ပေးဖို့ဖိတ်ခေါ်လိုက်ပါရစေရှင်။ဒီနေ့ရဲ့တင်ဆက်မှုတွေကိုကြည့်ရှုအားပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးတင်ရှိပါရစေ။ကောင်းသောနေ့ရက်လေးတွေကိုအစဉ်မြဲမြဲပိုင်ဆိုင်နိုင်ကြပါစေ။